ကတော့ဒီကိစ္စကိုပေါ့နော်ဘာမှရည်ကြီးခွင့်ကြမဟုတ်ပေါ့နော်သူရဲ့နီးစပ်ရတငယ်ချင်းတွေလည်းသူအဲ့လိုမျိုးပြောပြရင်လည်းပြောပြမှာပေါ့ဒါပေမဲ့ကျွန်တော်ကိုinsecure condition ပေါ့နော်စိတ်မလုံခြုံမှုကဘယ်ကနေစလဲဆိုတော့ကျွန်တော်ပြောပြမယ်သူနဲ့ကျွန်တော်နဲ့အဲ့လိုမျိုးစကားတွေပဲပြောဖြစ်တယ်ဆိုလို့ရှိရင်သူရဲ့ရိုက်ကူးရေးပေါ့နော်ရိုက်ကူးရေးအကြောင်းပြောဖြစ်တယ်ဆိုလို့ရှိရင်ဒီကားနဲ့သူတို့ညောင်အတူတွဲရိုက်ပြီးသွားလို့ရှိရင်အပြင်မှာလည်း date ဖြစ်ကြတယ်ဘာညာပေါ့နော်ကျွန်တော်တစ်ခါကျရင်အဲ့လိုပြောဘူးလေကျွန်တော်လည်းကြောင်ကဇလန်ပြီးသွားပြီပဲလို့သူတို့ညောင်အဲ့လိုမျိုးအပြင်မှာတော့တကယ် date ဖြစ်တယ်လားဘာညာပေါ့နော်ကျွန်တော်အဲ့လိုမျိုးထင်တာသူတို့ကရုပ်ရှင်ရိုက်ပြီးရင်လည်းအဲ့လိုမျိုးရှိတတ်တာလားပေါ့ကျွန်တော်အဲ့လိုမျိုးစိတ်ထဲကအဲ့လိုမျိုးထင်သွားပြီးတော့ तू ကအဲ့အခုကျွန်တော်ပေါ့နော်ကျွန်တော်ပေါ့ကျွန်တော်မပြောဘဲနဲ့သွားတဲ့ကောင်လေးနဲ့ကျတော့သူနဲ့ရုပ်ရှင်အတူတူရိုက်ကြတာပေါ့အတူတူရိုက်ကြတော့သူတို့အဲ့ရုပ်ရှင်မှာတီးကြတာပေါ့နော်ငယ်တငယ်ချင်းလည်းမဟုတ်အဲ့ရုပ်ရှင်ရိုက်မှာတီးကြတာအဲ့ရုပ်ရှင်ရိုက်မှာတီးကြတော့အဲ့နေ့က तू ကသူ့ခင်နဲ့တငယ်ချင်းပေါ့နော်အဲ့မိန်းကလေးတယောက်နဲ့ तू ကအပြင်ခဏသွားအောင်မယ်တဲ့မဟုတ်သွားစားမယ်ပေါ့နော်အဲ့နဲ့ तू ကကျွန်တော်ပြောတယ်ကျွန်တော်တို့နှစ်ယောက်ကလည်းနေ့တိုင်းဘယ်သွားလဲဘာလုပ်လဲပေါ့နော်မိုးလင်းကအစမိုးချုပ်တဲ့ထိပေါ့နော်ဒါတယောက်အကြောင်းတယောက်ပြောပြနေကြဆိုတော့ဒါအတိပေးတာပေါ့နော်ဘယ်လိုပြောမလဲခွင့်တောင်းတာလည်းမဟုတ်အတိပေးတာကျွန်တော်ဘယ်သွားမလဲဆိုတော့သူအတိအမြဲပေးတယ်ဘာစားလဲဘယ်သွားလဲဂျင်သွားတယ်အလုပ်သွားတယ်အကုန်ပြောပြရပေါ့နော်အဲ့တော့ okay အပြင်သွားမယ်ဆိုလဲ view site သွားနော်ဆိုပြီးကျွန်တော်မှာလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ကအဲ့မှာသူမယုံနဲ့လည်းမဟုတ်ဘူးဒီတိုင်းပဲမှသူတို့နှစ်ယောက်တည်းထိုင်နေတဲ့ coffee ဆိုင်လေးကဘာဖြစ်လဲဖြစ်တယ်ပြောတော့ကျွန်တော်သူဗီဒီယိုကောက်ခေါ်လိုက်တယ်ဗီဒီယိုကောခေါ်လိုက်တော့အဲ့ဒီမှာအဲ့သူနဲ့ဇလန်းတူရိုက်တဲ့ကောင်လေးသူနဲ့တွဲတဲ့ကောင်လေးနဲ့အဲ့ coffee ဆိုင်မှာတူထိုင်နေကျွန်တော်တွေ့တော့ကျွန်တော်စိတ်ထဲမှာထင်တော့ပြောတော့ညီတို့တငယ်ချင်းနှစ်ယောက်တည်းဆိုဘာဖြစ်လို့အဲ့ကောင်လေးကပါအရှိနေရလဲဗောဘာလို့ကိုမပြောတာလဲဗောကျွန်တော်သူမေးလိုက်တာမဟုတ်ဘူးတဲ့သူတို့ကဟိုပါဗောနော်ဒါအမမထင်တွေ့တာတဲ့ coffee တိုင်းမှာအမမထင်တွေ့တော့တဲ့လာနှုတ်ဆက်ရင်စကားပြောဖြစ်တာပါတဲ့အဲ့မှာကျွန်တော်စိတ်ထဲနည်းနည်းထင်သွားတာပေါ့နော်ထင်သွားတော့ထုံးစံတိုင်းပဲကျွန်တော်စိတ်စကားမပြောချင်တော့ဘူးအဲ့မှာ तू ကလည်းတောင်းပန်ပါတယ်ဗောမပြောလိုက်မိတာဗောနောက်မဖြစ်စေရဘူးထုံးစံတိုင်းနောက်မဖြစ်စေရဘူးတောင်းပန်ပါတယ်ဗောအဲ့နဲ့ကျွန်တော်လည်းသူ့တငယ်ချင်းနဲ့ဝိုင်းရှင်းပြတော့ဟုတ်ပြီဗောအဲ့နဲ့ကျွန်တော်အဲ့နေ့ကဆိုရင်တော့မှ तू နည်းနည်းဟိုပါဗောနော်8နိုင်ခွဲ9နိုင်လောက်ကျတော့အိမ်ပြန်မြောက်တယ်တော့ကျွန်တော်စိတ်ပူတော့အိမ်ပြန်တော့နော်ဟိုပါနော်ကျွန်တော်လည်းတူတူမသွားကျွန်တော်စိတ်ပူတယ်ဘယ်လိုပဲဖြစ်ဟိုပါစိတ်ပူတော့အဲ့လိုဗောနော်အဲ့နေ့ကဘာမှမဖြစ်လိုက်ဘူးပေါ့နော်မဖြစ်လိုက်ပဲနဲ့အဲ့နေ့ကကျွန်တော်ပြန်ကြည့်ရတယ်အခုဒီလိုမျိုးပြောဖို့အတွက်အဲ့နေ့ကဇွန်လ10ရက်နေ့ထင်တယ်ဇွန်လ10ရက်နေ့မှာသူတို့ကဇကားက18ရက်နေ့မှာတို့ကနောက်ဆုံးရိုက်ပြီးသွားတယ်ရိုက်ပြီးသွားတော့ခုနကိစ္စလေးပေါ့နော်အချိန်ပြေးသွားလို့အဲ့တော့အဲ့နေ့ကအဲ့ coffee ဆိုင်ကိစ္စပြီးသွားပြီပေါ့နော်ဒါပေမဲ့ကျွန်တော်စိတ်ထဲကတော့ဘယ်လိုပြောမလဲနည်းနည်းတော့နေလို့မကောင်းဘူးပေါ့ဗျာအမှန်တိုင်းပြောရင်တော့အဲ့နဲ့သူကအဲ့နေ့ကဇွန်လ10ရက်နေ့ပေါ့နော်ပြီးတော့သူတို့ရိုက်ကူးရ18ရက်နေ့ဇွန်လ18ရက်နေ့မှာနောက်ဆုံးပြီးသွားတယ်ပြီးသွားပြီးတော့သူတို့ကတရက်ထက်ချိန်ပြီးတော့ပေါ့နော်ဒါကြားထဲမှာလည်းသူတို့အဆက်အသွယ်ရှိနေမှာပေါ့ကျွန်တော်လည်းမပြောတတ်ဘူး19ရက်နေ့ပေါ့နော်ဇွန်လ19ရက်နေ့မှာသူတို့တက်ချိန်ပြီးတော့ထပ်သွားကြရပေါ့နော်အဲ့ဒါကိုကျွန်တော်ကဇွန်လ28ရက်နေ့ညမှာကျွန်တော်သိရတော့ကျွန်တော်အဲ့ဒီပေါ့နော်အဲ့ဒီသူတို့အတူတူသွားတဲ့၄ယောက်ထဲကကောင်လေး2ယောက်နဲ့သူနဲ့နောက်ကလေးမလေးတယောက်ပါတယ်ပေါ့နော်သူတို့4ယောက်သွားကြတာအရင်နီးလားဆိုတော့သူပြောတငယ်ချင်းပေါ့နော်ရုပ်ရှင်ရိုင်းသိတယ်ဆိုဒါနောက်ဆုံးရိုက်တဲ့ဇလန်းမှာပဲသူကတီခဲ့တဲ့လူတွေပေါ့နော်အဲ့တော့အရင်နီးလားဆိုလည်းအရင်လည်းမရင်းနေဘူးပြောရမယ်ဆိုရင်တော့ဒဇိန်ပေါ့နော်ဒဇိန်မှာအခုလောလက်လေးတငယ်ချင်းဖြစ်တဲ့လူပေါ့နော်အဲ့ဒါကပြောရမယ်ဆိုရင်တော့စီးမရှိတာပေါ့နော်ကျွန်တော်အဲ့ဒါကိုလည်းကျွန်တော်သဘောမကျဘူးဗျအဲ့တော့သူတို့ကအဲ့19ရက်နေ့မှာကျွန်တော်ကအဲ့ဒါအဲ့ပြန်တည့်ရက်နေ့ကဇွန်လ28ရက်နေ့မှာပြန်တည့်ရောကျွန်တော်ကအမတင်သူတို့နဲ့အဲ့ကောင်လေး2ယောက်တည်းတယောက်ကသူတို့ TikTok တွေစောကြတယ်သူနဲ့လည်း2ယောက်အတူတူတွေတွဲရိုက်တယ်ပေါ့နော် TikTok တွေကစားကြတယ်ဆိုတော့အရန်ပျော်ရွှင်နေတာပေါ့နော်အဲ့တော့ကျွန်တော်ပြန်တွေ့တော့ဟာသူတို့အဲ့မြောက်တကောင်ကဒီဟိုမြောက်တကောင်မဟုတ်အရှိတကောင်က Golden Park လို့လာတာပေါ့နော်ပြီးရင်ကျွန်တော်ထပ်ပြောအောင်မယ်အဲ့ Golden Park ကကျွန်တော်အိမ်နဲ့နီးနီးလေးကျွန်တော်အိမ်နားမှာဖြစ်သွားတာကျွန်တော်အိမ်နားမှာဖြစ်သွားတာကိုကျွန်တော်အိမ်နားထိလာပြီးတော့ကျွန်တော်နောက်ကျောင်းနဲ့ဒါနဲ့ထိုးသွားရဲ့ခံစားချက်ကြီးပေါ့နော်အဲ့တော့ကျွန်တော်အဲ့19ရက်နေ့မှာသူတို့အဲ့လိုသွားကြတာကျွန်တော်မြင်တော့ကျွန်တော်အများကြီးဖြစ်သေးရပေါ့နော်ကျွန်တော်သိတာသူတို့18ရက်နေ့မှာအဲ့ချိန်မှာကျွန်တော်သိလိုက်တဲ့အချိန်မှာလက်တွေလည်းတော်တော်တုံနေပြီလူလည်း feeling ကမကောင်းတော့အဲ့18ရက်နေ့ကသူတို့မြောက်တကုံမှာနောက်ဆုံးရိုက်တယ်ပေါ့နော်ရိုက်ကူးရေးဆိုတော့ကျွန်တော်စိတ်ထဲမှာတွေးတာပေါ့နော်ဟော18ရက်နေ့မှာသူတို့ဒါနောက်ဆုံး shooting ပြီးလို့လမ်းကြုံလို့မြောက်တကုံပေါ့နော်လမ်းကြုံလို့သူတို့ခဏဝင်လာလားပေါ့ကျွန်တော်ပြန်ရှာတယ်သူတို့ရိုက်ကူးရေးဘယ်နေ့လဲပေါ့နောက်ဆုံးဘယ်နေ့ဆို18ရက်နေ့ဖြစ်နေအဲ့လေ okay 19ရက်နေ့မှာသူတို့အဲ့လိုသွားကြရပေါ့နော်သွားကြတော့ကျွန်တော် AC ပဲနော်19ရက်နေ့မှမဟုတ်ကျွန်တော်နဲ့သူနဲ့နေတိုင်း AC ပဲထုံးစံတိုင်းစကားပြောတယ်အများကြီးပြောတယ်
sharing လုပ်တယ်ပေါ့နော်အဲ့မှာ19ရက်နေ့မှာကျွန်တော်သူ့12နာရီ22မိနစ်မှာဗီဒီယိုကောခေါ်လိုက်သေးတယ်ပေါ့နော်ထုံးစံတိုင်းအိမ်မှာပဲတမင်းစားအောင်မယ်နော်ဘာညာလုပ်တယ်ပေါ့နော်ရေချိုးမယ်နော်ခေါင်းလျှော်မယ်နော်လုပ်တယ်အိမ်မှာပဲဆိုတော့ကျွန်တော်လည်းလုပ်စရာအလုပ်တွေလုပ်တယ်ပေါ့နော်ကျွန်တော်လည်းဂျင်သွားစရာရှိညနေကျဂျင်သွားတယ်ပေါ့နော်အဲ့မှာဖြစ်သွားတာ3မိနစ်ကလည်းပြည့်ရောမယ်ကိစ္စပြောလို့ရမှာပြီ